ဆိုလာ24ရက်နေ့နနက်8နာရီကျော်အချိန်ကကဘာရေးဖျားလန်းတဲ့အုပ်ပုံစီလဲဆုံးနဝရေးလမ်းဝအမှတ်တိုင်အနီးမှာစပိန်စီပြိုင်ပွဲဝင်ဖို့စပိန်စီလေးကျင့်နေသူတဦးကိုဒိုင်းနိုင်ရင်တစည်းကဝင်ရောက်တိုက်မိခဲ့ပါတယ်။အဲ့ဒီဒိုင်းနိုင်ရင်ဟာ96ခရီးသည်တင်ဒိုင်းနိုင်ရင်ဖြစ်ပြီးစပိန်စီသူကိုဝင်ရောက်တိုက်မိပြီးတဲ့နောက်တိမ်းမောက်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ရင်တိုက်ခံရသူစပိန်စီသူကအခုလိုပြောခဲ့ပါတယ်။ကျွန်တော်ကဒီထောက်ကြမ်းမဲ့ပြန်လာဖြည်းဖြည်းပဲစီးတာနဝရီမှာလမ်းတွေပြွက်ပြီးသူကမိခွက်မီးနီကိုဖြတ်တယ်ဆိုတော့တော်တော်တော့ဝင်တိုက်ပြီးတော့ကားဖောက်တယ်။အခုကျွန်တော်ကားဦးလေးရောက်ဒူးဒူးထွက်သွားမှန်းတော့မသိဘူးဖြစ်သွားပြီ။အရာဦးဒူးကြီးတတောင်းလေးကားလေးလေကားလေးလေကားလေးလေဒီနေ့ကျတော့ဘာမျိုးဦးကခေါင်းမိုးတယ်။အဲ့ဒီရင်တိမ်းမှောက်မှုကြောင့်ဒဏ်ရာရသူအချို့လည်းရှိခဲ့ပြီးဒိုင်းနာရှင်မောင်းကတော့ထွက်ပြေးတိမ်းချောင်သွားခဲ့တယ်လို့သိရပြီးအခင်းဖြစ်ပွားခဲ့တဲ့ရှင်ကိုဖမ်းဆီးထိန်းသိမ်းထားတာဖြစ်ပါတယ်။ပြီးခဲ့တဲ့မေလအတွင်းကရန်ကုန်တိုင်းဒေသကြီးအတွင်းမှာမော်တော်ယာဉ်မတော်တဆဖြစ်ပွားမှုတွေကြောင့်63ဦးသေဆုံးခဲ့ပြီး258ဦးထိခိုက်ဒဏ်ရာရရှိမှုဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ချက်တွေအရသိရပါတယ်။